တငိန်ရှင်များအားလုံးမင်္ဂလာပါ။ခုဆိုခွဲလဲညောင်ကနေပြန်လဲကြိုဆိုလိုက်ပါရယ်။တငိန်ရှင်များအားလုံးမင်္ဂလာပါ။နှွေထွေးစွာကြိုဆိုပါရယ်။ဒီနေ့ကျွန်တော်ပြန်လဲမြဝေပြေးသွားမှာတော့တငိန်ရှင်တို့ညီလေးညီမလေးတို့ကိုဒီကိုင်းမစတာနဲ့ပေါ့နော်။ကိုယ့်ရဲ့ချစ်သူပုံလေးကိုရိုးရှင်းဆုံးကြော်တော့မျိုးဆက်ဗီဒီယိုဖိုင်လေးတစ်ခုလောက်ကြော်တော့ဒီလိုမျိုးဖန်တင်ကြမယ်။တော်တော်လေးလွယ်ကူတဲ့လုံးလေးကိုကျွန်တော်ပြန်လဲမြဝေပြေးသွားမယ်။လိုအပ်တဲ့ဟာကိုဗီဒီယိုဖိုင်ရဲ့လိုင်းအောက်မှာကျွန်တော်တစ်ခါတည်းထည့်ပေးထားမယ်ဒီမှာနော်။ကိုကျွန်တော်ဝင်လာလိုက်ပြီဆိုတာနဲ့တငင်းချင်းတို့ညီလေးညီမလေးတို့မှာကိုရဲ့ Game Master တစ်ကိုဒီလိုမျိုးရောက်လာပြီဆိုရင်ကျွန်တော်အပေါင်းလေးကိုနှိုက်မယ်။ကျွန်တော်ဖြည်းဖြည်းလေးပြပေးသွားမယ်နော်။ပြီးလို့ရှိရင်တေရှောင်းဒါသမကိုကိုကျွန်တော်နှိုက်မယ်။ Okay နှိုက်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီဘက်မှာပကရောအယောင်လေးတစ်ခုလားကိုကျန်နေတတ်တဲ့အယောင်လေးတစ်ခုလားယူလဲလဲရတယ်တကယ်လို့အဲ့လိုမျိုးမယူရှံဘူးဆိုလို့ရှိရင်ညီလေးညီမလေးတို့မှာကိုပုံထဲမှာရှိတဲ့ကိုရဲ့ချစ်သူပုံလေးကိုနောက်ခံပကရောပုံလေးပေါ့နော်ကိုကျန်နေတတ်တဲ့ကိုရဲ့ချစ်သူပုံလေးတစ်ပုံကိုကျွန်တော်ပကရောပုံယူလိုက် Okay အဲ့လိုမျိုးကျွန်တော်ကဒီပုံလေးကိုယူလိုက်ပြီဆိုတာဒါကတော့နိုင်ပိုင်းစကံပိုင်းမင်းနိုင်ပိုင်းကိုကျန်နေတလို့ဆွေးဖို့တော့တကယ်လို့ဒီလိုမျိုးလုံနေလို့မရဘူးပြတဲ့အတွက်သူရဲ့ပုံလေးကိုတစ်ချက်ထောက်ပြီးရင်ကျွန်တော်ဒီကွမ်ကိုကျွန်တော်တစ်ချက်ထောက်ပေးလိုက်ထောက်ပေးလိုက်ပြီဆိုတာနဲ့ဒီဘက်မှာကျွန်တော်အများလေးပေးလိုက်ဟိုဘက်ဒီဘက်ကိုပေါ့နော်ဒါဆိုလို့ရှိရင်ဒီပုံလေးဟာလုံဝညင်နေမှာဖြစ်တယ်အလုံးမလုံးမလှုပ်တော့ဘူးပေါ့နော်သူကညင်နေမှာဖြစ်တယ်အဲဒါကြောင့်မလို့ကျွန်တော်တက်ပုံလေးကိုတစ်ချက်ထောက်မယ်ဒီဘက်ဘင်နာကစာတန်းလေးကိုအပေါ်ဆုံးကိုဆွတ်တန်ပြီးရင်ဝင်နာကနည်းနည်းဝါလိုက်မယ်ဟုတ်ပြီနော်ဒီကောင်လေးကိုဖွင့်လိုက်ပြီဆိုတာနဲ့ဒီနားမှာနည်းနည်းလေးဝါဝါမယ်ဒီမှာကြည့်ပါလမ်းဝါတယ်မှောင်ဝါတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော်သူ့ကိုဒီလောက်လောက်ရပြီဆိုလို့ရှိရင်အတ္တိကာကိုရဲ့ပုံလေးကိုဘလို့ပုံစံလိုရှင်လဲအနေထားကိုလိုရှင်လဲပေါ့နော်အဲ့လောက်လောက်ဆိုရပြီ Okay အဲ့ဒါဆိုလို့ရှိရင်နောက်တစ်ခါကကျွန်တော်လော်အပ်တာကိုဗီဒီယိုပိုင်းရဲ့လမ်းအောက်မှာကျွန်တော်ထည့်ပေးထားမယ်ဒီကနေ့တစ်ခါတည်းတောင်းယူလိုက်ဟုတ်ပြီနော်ဒီကနေ့တောင်းယူလိုက်ပြီဆိုတာနဲ့ကျွန်တော်ဒီမှာရောက်လာမယ်ဒီကောင်လေးကိုဒီဘက်မှာအပြည့်ယူလိုက်ပြီဆိုတာနဲ့သူရဲ့ဂွန်လေးဟာဒီညမှာအပြည့်ရောက်သွားမယ်။ဒါဆိုလို့ရှိရင်သူ့ကိုကျွန်တော်ကတစ်ချက်လောက်နေပြီးရင်သူ့ကိုတစ်ချက်လောက်ထောက်မှာပေါ့နော်။သူ့ကိုတစ်ချက်ဒီဘက်ပင်နာမှာစာကြောင်းလေးကိုအပေါ်ဆုံးကိုဆွတ်တန်လိုက်။ဆွတ်တန်ပြီးလို့ရှိရင်ကျွန်တော်ဒီနေရာကိုနှိပ်ပြီးရင်ကျွန်တော်အမေးရောင်လေးတွေကိုဖြောက်လိုက်။ဖြောက်လိုက်ပြီဆိုတာနဲ့သူ့ရဲ့တက်ပုံလေးဟာသူရဲ့နောက်ခံပကရောင်းအမဲအောင်လေးတွေဟာအော်တိုပြောက်သွားမှာဖြစ်တယ်အဲ့ဒါကြောင့်မလို့ကျွန်တော်ခုနကဒီမှာနောက်ခံပကရောင်းပုံနဲ့ရှစ်ပကရောင်းပုံနဲ့ကျွန်တော်ကထက်တူကြအောင်ခုနတက်ပုံလေးကိုကျွန်တော်ပြန်လိုက်ရှာမယ် Okay အဲ့ဒါဆိုရင်ကျွန်တော်ဒီမှာသူရဲ့တက်ပုံလေးကိုကျွန်တော်ဒီမှာရောက်လာပြီပေါ့နော်ရောက်လာပြီဆိုလို့ရှိရင်ကိုရဲ့တက်ပုံလေးဟာဒီကွမ်းမှာကျွန်တော်ဒီလိုမျိုးကြီးနေလို့ရှိရင်ဒီဘက်ဘေးနားမှာကျွန်တော်နည်းနည်းလေးဟိုဘက်ဒီဘက်ကိုနည်းနည်းလာကျွန်တော်သေးလိုက် Okay အဲ့လိုမျိုးတည်လိုက်ဒါဆိုလို့ရှိရင်သူရဲ့ဂွန်ထဲမှာကျွန်တော်ဒီအဖြူရောင်ဂွန်လေးမှာပေါ့နော်ကွက်တီကျွန်တော်ကြောက်အောင်ထည့်လိုက်သူ့ကိုနေပြီးရင်ဒီလိုမျိုးအလဲကကျွန်တော်ကာလာရောင်စုံလေးကိုတစ်ချက်ထောက်ပြီးရင်ဒီဘက်ပင်းနာမှာသူ့ကိုအပေါ်ကိုဆွတ်တန်လိုက်ပြီဆိုတာနဲ့တက်ပုံဟာသူရဲ့ဗီဒီယိုဖိုင်ရဲ့အောက်ကိုရောက်သွားမယ်ဟုတ်နော်တက်ပုံရဲ့အောက်ကိုရောက်သွားပြီဆိုလို့ရှိရင်ကျွန်တော်ဒီမှာကွက်တီကျနေပြီဟုတ်နော်ဒီမှာဆိုလို့ရှိရင်သူရဲ့ကွက်တီကျနေပြီ Okay အဲ့ဒါဆိုရင်ကျွန်တော်တစ်ချက်လောက်ဖွင့်ကျင်လိုက်မယ်ပွင့်လဲပြီဆိုတော့ Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်နည်းနည်းလောက်ကျွန်တော်ကာလာရောင်တော့ထည့်အောင်မလား Okay ထပ်ထည့်လို့ရအောင်เนาะဒါဆိုလို့ရှိရင်ကျွန်တော်ဒီဘက်ပင်နာမှာအဲ့ဒါဆိုရင်ကျွန်တော်ဒီကောင်လေးကိုအပေါ်မှာကျွန်တော်ဒီလိုမျိုးတန်လိုက်ဟုတ်ပြီเนาะဒီမှာအကြီးအသေးကိုကျွန်တော်ဒီမှာကိုရဲ့အပေါ်မှာမူတည်ပြီးရင်เนาะအကြီးအသေးကိုချိန်ပြီးကျွန်တော်ထည့်လိုက်တဲ့ဒီကောင်လေးကိုဆုံတွေဆွဲလိုက်ဆုံးတွေဆွဲလိုက်ပြီဆိုတာနဲ့ကိုရဲ့ music video file လေးနဲ့ကျွန်တော်ဒီမှာလမ်းနေပြီပေါ့နော် Okay နောက်တစ်ခုကကျွန်တော်ထပ်ထည့်မယ်ဆိုလို့ရှိရင်လည်းအများကြီးကျွန်တော်ထပ်ထည့်လို့ရတာပေါ့နော် video file ကဘယ်လောက်ရှိသွားပြီလဲ Okay 5 minute Okay တငိန်ရှင်များအားလုံးမင်္ဂလာပါဒါဆိုလို့ရှိရင်ကိုရဲ့ video file လေးဟာ music video file လေးဟာတော်တော်လေးလမ်းနေပြီပေါ့နော်ကဲတငိန်ရှင်များအားလုံးမင်္ဂလာပါဒါဆိုလို့ရှိရင် sorryဒါဆိုလို့ရှိရင်ကိုယ့်ရဲ့ဗီဒီယိုဖိုင်လေးဟာရောက်သွားပြီဖြစ်တဲ့အတွက်ကျွန်တော်ဒီမှာအများလေးကိုနှိပ်ပြီးရင်ကျွန်တော် import ထုတ်လုပ်မယ် Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ import ထုတ်လိုက်ပြီဆိုတာနဲ့ကိုယ့်ရဲ့ဖုန်းထဲကိုရောက်သွားမှာဖြစ်တယ်เนาะကဲတငင်ရှင်များအားလုံးမင်္ဂလာပါအဆင်ပြေကြပါစေเนาะ Bye bye